မင်္ဂလာပါအခုတင်ဆက်ပေးမယ့်သတင်းကတော့စိုက်ခေါင်ကြီးရွာမှာလေပြင်းတိုက်ခိုက်လို့ပျက်စီးသွားတဲ့နေအိမ်လေးလုံးကိုပလောင်ပြင်းနယ်လူမျိုးရေးတပ် UPSLF TNAV အုပ်ချုပ်ရေးအဖွဲ့ကတွားရောက်ပြုပြင်ပေးတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။တားမီနယ်တမဟာငါစစ်ဒေသမုံကြီးမြို့နယ်စိုက်ခေါင်ကြီးရွာမှာ2023ခုမက်လ16ရက်နေ့ကနေ့လယ်2နာရီခွဲအချိန်မှာလေပြင်းတိုက်ခိုက်လို့ဒေသခံတွေရဲ့နေအိမ်လေးလုံးပျက်စီးဆုံးရှုံးခဲ့ရပါတယ်။မက်လ16ရက်နေ့မှာမိုးအနှဲငယ်သာရွာသွန်းပေမဲ့လေတိုင်နှုံပြင်းထန်ခဲ့တာကြောင့်ဒေသခံတွေရဲ့နေအိမ်ပျက်စီးဆုံးရှုံးခဲ့ရတာပါ။ပျက်စီးသွားတဲ့နေအိမ်တွေကိုပလောင်ပြည်နယ်လူမျိုးရေးတပ် UPSLF TNAA ရဲ့တန်လွင်ခရိုင်မုံကြီးမြို့နယ်အုပ်ချုပ်ရေးဌာနအဖွဲ့သားတွေနဲ့အမှတ်1တိုက်နယ်အဖွဲ့သားတွေအပါအဝင်ကြေးရွာသူကြေးရွာသားတွေကဝိုင်းဝန်းကူညီရင်းပြန်လည်တိစောက်ပေးခဲ့ပါတယ်။စိုက်ခေါင်ကြေးရွာဟာတန်ကြေးရွာတရွာဖြစ်တဲ့လျောက်တောင်ကုန်းပေါ်မှာတည်ရှိတဲ့ရွာလေးတရွာလည်းဖြစ်ပါတယ်။